မင်္ဂလာပါလက်ရှိမြန်မာနိုင်ငံနဲ့ကမ္ဘာနိုင်ငံတော်တော်များများမှာကြုံနေရတဲ့တဘာဝဘေးရန်တွေနဲ့ဆိုင်တဲ့ English ဝါဟာရတွေကိုမျှဝေပေးပါအောင်လို့တောင်းဆိုထားတာရှိတော့ကျွန်တော်အားလုံးသိရအောင်မျှဝေပေးပါမယ်ကျွန်တော်အခုပြောမယ်တဘာဝဘေးအန်နဲ့ဆိုင်ရာဝါဟာရလေးတွေကိုနားလည်ရလဲလွယ်အောင်ပုံလေးတွေနဲ့ပါပြပေးပါမယ်ကျွန်တော်မြန်မာနိုင်ငံမှာလက်ရှိကြုံနေရတဲ့ရေကြီးရေရှမ်းမှုရေဘေးကိုတော့ flood တောင်ကရိယာအနေနဲ့သုံးလို့ရတယ်နံပုတ်နေလည်းသုံးလို့ရပါတယ်ရေကြီးမှုရေရှမ်းမှုကို flood မိုးတဲထန်စွာရွာသွန်းတဲ့အခါမှာကျွန်တော်တို့တောင်တွေပြိုကျတာမြေတွေပြိုကျတာကိုတော့ landslide မြေပြိုကျမှုမြေပြိုမှု landslide မြေငလျင်လောက်တာကိုတော့ earthquake မုန်တိုင်းကို storm ဒါဆိုရင်မိုးမုန်တိုင်းဆိုရင်တော့ rainstorm နှင်းမုန်တိုင်းဆိုရင် snowstorm ဒါကတော့ကျွန်တော်မြန်မာနိုင်ငံမှာကြုံနိုင်မရှိဘူးပေါ့ဗျာဒါပေမဲ့အရင်အေးတဲ့ဥရောပနိုင်ငံတွေမှာတော့အမေရိကတိုက်မှာလိုနေရာတွေမှာတော့ဒီ snowstorm ကိုကြုံရတတ်တယ်ပေါ့လေမုန်တိုင်းကိုတော့ hurricane လို့လည်းအတန်ထွက်လို့ရပါတယ်ဒါလေမုန်တိုင်းပါလေစင်နာမောင်းကိုတော့ tornado လျှက်စီးလက်တာကိုတော့ lightning ရေတွေအရန်ကြီးတဲ့အခါတုံးမိုးတွေအရန်ရွာလာတဲ့အခါမှာမြေကြီးကျွံကျသွားတာကိုတော့ sinkhole ဒါလမ်းမကြီးတစ်ခုလုံးမြေကျွံသွားတာတော့အဆောက်အဦကြီးတစ်ခုမြေထဲကျွံကျသွားတော့ဒါကိုတော့ကျွန်တော်တို့က sinkhole လို့သုံးပါတယ်တောင်ပြိုကျတာနေရန်တွေပြိုကျတာကိုတော့ရှေ့မှာပြောခဲ့တယ်လို့ပဲ landslide လို့သုံးပါတယ်နွေရာသီဆိုရင်တောမီလောင်တယ်အဲ့တောမီလောင်ခြင်းကိုတော့ wildfire တောမီလောင်ခြင်းနွေရာသီမှာကြုံရတတ်တဲ့မိုးခေါင်ရေရှားမှုကိုတော့ drought မိုးခေါင်ရေရှားခြင်းအရန်တဲထန်တဲ့မိုးကိုတော့ heavy rain ဒါဟာမိုးမုန်တိုင်းအဆင့်ကိုမရောက်သေးဘူးပေါ့ဗျာနည်းငယ်ပဲရွာတဲ့မိုးတော့မိုးဖွားဖွားလေးကျတယ်ဆိုတဲ့ပုံစံကိုတော့ slight rain ရေကြီးတဲ့နေရာရေကြီးရေရှမ်းဖြစ်နေတဲ့နေရာကိုတော့ flooded area အခုမြန်မာနိုင်ငံမှာရေဘေးဒုက္ခကိုခံနေရတဲ့ရေဘေးဒုက္ခသည်တွေကိုတော့ flood victims ဥပမာ there are more than 200,000 flood victims in Myanmarမြန်မာနိုင်ငံမှာရေဘေးဒုက္ခသည်ပေါင်း2သိန်းကျော်ထိရှိတယ် flood ကိုကရိယာအနေနဲ့သုံးတာလေဥပမာပြောကြည့်ပါမယ် The whole town flooded when the dam burst ဆယ်ကြီးကျကျသွားတဲ့အခါဆယ်ကြီးပွန့်ထွက်သွားတဲ့အခါတစ်မျိုးလုံးရေကြီးသွားပါတယ်ဟုတ်ကဲ့ပါဒါတွေကတော့တဘာဝဘေးအန္တရာယ်ဆိုင်ရာ English ဝါဟာရလေးတွေကိုအားလုံးသိရအောင်မျှဝေပေးတာဖြစ်ပါတယ်တကယ်တော့ဥပမာဝါကျလေးနဲ့ပြမယ်ဆိုရင်ပိုကောင်းမယ်လို့ထင်ပါတယ်ဒါပေမဲ့ကျွန်တော်ဗီဒီယိုအရင်ရှည်သွားမှာဆိုလို့အလောက်နဲ့ရပ်ပါမယ်အားလုံးတဘာဝဘေးအန္တရာယ်ကနေအများဆုံးကင်းလို့ကြပါစေ Thank you for watching